ယောရှုမှတ်စာအခန်းကြီး3ယောရှုသည်နဲ့နဲ့စောစောထား၍ဣသရေလအမျိုးသားအပေါင်းတို့နှင့်တကွရှိတ်တိမ်မြို့မှပြောင်း၍ကြော်ရံမြစ်ကိုမကူးမီမျက်နှာတွင်စခန်းချကြ၏သုံးရက်စေသောအခါတပ်မှုတို့သည်တတ်သက်လျှောက်လုံးတို့တွား၍သင်တို့ဘုရားသခင်ထာဝရဘုရား၏ပြညင်တက်တာကို၎င်းတက်တာထံသောဂျစ်ဘရဟိလေဝိသားတို့ကို၎င်းမြင်လေသင်တို့သည်နေရာပြောင်း၍လည်ရာကြမည်တက်တာတော်နှင့်သင်တို့စကြကိုအတောင်2000ချ၍ခရီးကွာစီရမည်လည်ရသောလမ်းကိုသိမည်အကြောင်းတက်တာတော်အနည်းတို့မချင်းပဲလည်ရမည်ဤလမ်းတို့သင်တို့သည်တခါမျှမလိုက်ကြသေးဟုလူအပေါင်းတို့အားမှားထားကြ၏ယောရှုကလည်းသင်တို့သည်ကိုယ့်ကိုတန်ရှင်းစီကြလောအကြောင်းမူကားနှစ်ဖြတ်နေ၌ထာဝရဘုရားသည်အံ့ဖွယ်တော်မူသောကိုသင်တို့တွင်ပြုတော်မူမည်ဟုလူများတို့အားမှားထားလေ၏တပန်ကြီးပရောဟိတ်တို့ကိုခေါ်၍သင်တို့သည်ပြညင်တက်တာတော်ကိုထမ်းလက်လူများရှိသူကူးသွားကြလောဟုယောရှုအားဆိုသည့်အတိုင်းသူတို့သည်ပြညင်တက်တာတော်ကိုထမ်း၍လူများရှိသူသွားကြ၏သာရဖျားကလည်းယောရှုကိုခေါ်၍ငါသည်မောရှေနှင့်အတူရှိသည်ကဲ့သို့သင်နှင့်အတူရှိသည်ကိုဣသရေလအမျိုးသားအပေါင်းတို့သည်သိကြမည်အကြောင်းသူတို့မျက်မှောက်၌တင့်ကိုယနေ့ငါချီးမြှင့်စာပြုမည်ပြညင်တက်တာကိုထမ်းသောယေဘရဟိတို့သည်ကြော်ရံမြစ်ရင်နားသို့ရောက်သောအခါကြော်ရံမြစ်၌ရက်နေရမည်အကြောင်းကိုစင့်ဆိုလော့ဟုမိန်တော်မူ၏ယောရှုကလည်းလာကြလော့သင်တို့ဘုရားသခင်သာရဖျား၏စကားတော်ကိုနားထောင်ကြလော့ဟုဣသရေလအမျိုးသားအပေါင်းတို့ကိုခေါ်လက်အသက်ရှင်တော်မူသောဘုရားသခင်သည်သင်တို့တွင်ရှိ၍သင်တို့ရှေ့မှခါနေနီလိုဟိတ်တိလိုဟိဝိလိုယေဖုတိလိုကာယကာရှိလိုအာမောရိလိုယေပတိလိုတို့ကိုစင်စစ်နှင်ထုတ်တော်မူမည်အကြောင်းကိုအဘယ်သို့သိရမည်ဟုမူကားမြေကြီးတစ်ပြင်လုံးကိုအစိုးရတော်မူသောသာဝရဘုရား၏ပြညင်တက်တာတော်သည်သင်တို့ရှေ့မှကြော်ရံမြစ်ထဲသို့ကူးသွားလိမ့်မည်တို့ပြည်ဣသရေလအမျိုးများထဲကတမျိုးတယောက်စီလူ12ယောက်တို့ကိုရွေးကောက်ကြလောမြေကြီးတစ်ပြင်လုံးကိုအစိုးရတော်မူသောအရှင်သာရဖျား၏တက်တာတို့ကိုထမ်းသောယေဘရဟိခြေဘွားတို့သည်ကြော်ရံမြစ်ရေကိုနင်းသောခဏချင်းတွင်မြင့်ညာရေသည်ပြတ်၍ဘုံဘုံကြွလက်နေလိမ့်မည်ဟုဆိုလေ၏လူများတို့သည်ကြော်ရံမြစ်ကိုကူးအံ့သောကသင်တို့မှပြောင်း၍ပြညင်တက်တာတို့ကိုထမ်းသောယေဘရဟိတ်တို့သည်လူများရှေ့မှသွားလေကြော်ရံမြစ်နားသို့ရောက်၍ခြေဘွားတို့သည်ရှံသောရေကိုနင်းသောအခါစပားရိပ်ရာကာလ၌ထိုမြစ်ရေသည်ကမ်းတလျှောက်လုံးကိုရှံလေရှိတော်လေမြစ်ညာကစီးလာသောရေသည်တန့်ရက်၍ဝေသောရက်စာရဒံမြို့နားမှရှိသောအာတံမြို့တိုင်အောင်ပုန်ပုန်ကြွလည်နေ၏လွန်ပြိုင်အိုင်တီဟုသောတောတုံအိုင်တို့စီးသွားသောရေသည်လည်းအကုန်အစင်ပြတ်၍လူများတို့သည်ဂျေရီခေါမြို့သို့ရှိတ်ရှုကူးကြ၏လူများပေါင်းတို့သည်ကြော်ရမြစ်တစ်ဖက်သို့မရောက်မီတိုင်အောင်သာရဖျား၏ပြညင်တက်တာတို့ကိုထမ်းတော်ယေဘရဟိတ်တို့သည်မြေအလေတွင်မြေပေါ်မှမြင်းမြတ်စွာနေ၍ဣသရေလအမျိုးသားအပေါင်းတို့သည်မြေပေါ်၌ရှောက်သွားကြ၏တုတ်တန်ကျန်အခန်းကြီး31လေမွေလာမင်းကြီးမေတော်သည်ဒါကိုဆုံးမတွင်တင်သောစကားဟုမူကားငါသားအဘေတို့နီငါဖွာသောသားအဘေတို့နီငါ၏တစ္ဆာဂတိနှင့်ဆိုင်သောသားအဘေတို့နီဟုမေးမြန်းတော်သူ၏အစွန်းသက်သည်ကိုမိမတော်အားမပေးနှင့်ရှင်ဘရင်တို့ကိုဖျက်ဆီးတတ်သောအရာ၌သူ၏အကြံအစီအပြုမူတို့ကိုမအပ်နှင့်အိုးလေမွေလာစပြည့်တောက်သောအမှုနှင့်တေးရီတေးရဲ့အမှုသည်ရှင်ဘရင်နဲ့မင်းသားတို့နဲ့မတော်မသင်သူတို့ဒီတောက်လက်တရားတော်ကိုမေ့လျော့၍စည်ရဲတော်အမှုတို့ကိုတရားသဖြင့်စည်ရင်ဆုံးမတရားသဖြင့်စည်ရင်ဆုံးဖြတ်မည်ဟုဆိုရင်းစရာရှိဆုံးလို့တော်သူအသေးဤတည့်ရက်ကို၎င်းစိတ်ညစ်တော်သူအားစပြည့်ဤကို၎င်းပေးလောထိုသူတို့ဒီတောက်၍မိမိဒုက္ခစည်ရဲကိုမအောင်မေ့ပေမေ့လျော့ပါစေကိုယ်ကိုရာမရှိတော်သူအပေါင်းတို့၏အမှုကိုစောင့်ခြင်းကစကားအားတော်သူတို့ဖက်မှနေ၍ပြောလောစကားပြောလက်တရားသဖြင့်စီရင်လက်စီရင်ငတ်မတော်သူတို့၏အမှုကိုစောင့်လောဒီလာနှင့်ပြည့်စုံသောမိမကိုအပေသူတွေ့ရသည်။ထို့သို့သောမိမသည်ပရမားထက်အဖိုးသာ၍ထိုက်ပေ၏သူ၏ခင်ပွန်းသည်သူကိုယုံ၍စီရင်ခြင်းနှင့်ကင်းလွတ်လိမ့်မည်ထိုမယားသည်မိမိခင်ပွန်းအကျိုးကိုမဖြစ်တသက်လုံးပြုစုတတ်၏တို့မွေးနှင့်ဝါကိုရှာ၍မိမိလက်နှင့်အလိုလျောက်လုပ်တတ်၏
ကုံတဲ့တင်ပေါ်ကဲ့သို့ဖြစ်၍စားစရာကိုဝေးသောအရက်မှဆောင်ခဲ့တတ်၏မောမလီမထလည်းအိမ်သူအိမ်သားတို့အားစားစရာကို၎င်းမိမတို့အားအငန်းအတာကို၎င်းပေးဝေတတ်၏ကောင်းမွန်စွာဆင်ခြင်၍လေကုတ်ကိုဝေယူတတ်၏ကိုယ်တိုင်လှုပ်၍ရသောငွေနှင့်စပြည့်ဥယျာဉ်ကိုပြုစုတတ်၏မိမိခါကိုခွန်အားနှင့်စီး၍မိမိလက်တို့ကိုတန်မြန်စီတတ်၏မိမိလှုပ်သောအဥ္စာကောင်းသည်ကိုရိပ်မိ၍သူ၏မိခွက်သည်တညလုံးမတည်တတ်ကြည်ဖြစ်စီသောတစားတို့ကိုကိုလက်နဲ့ကန်၍လှုပ်ဆောင်တတ်၏။စင်ရသောသူတို့အားကိုလက်ကိုဖြတ်၍ငတ်မသောသူတို့အားလက်ရုံးကိုဆန့်တတ်၏။မိုးပွင့်ကြတော့လေမိမိအိမ်သူအိမ်သားတို့အတွက်မစိုးရင်အိမ်သူအိမ်သားအပေါင်းတို့သည်ကတိပါနီကိုဝတ်ကြ၏။ကိုဖို့ဆောင်တို့ကိုရက်၍ပိတ်ချောနှင့်မောင်းသောအထည်ကိုဝတ်တတ်၏။သူ၏ခင်ပွန်းသည်လည်းမြို့တကားတို့၌ပြည်သူပြည်သားအသက်ကြီးသူတို့နှင့်ထိုင်၍ထင်ရှားသောသူဖြစ်ရ၏။ချောသောအထည်အလစ်ကိုရက်၍ရောင်းတတ်၏ခါးစည်းကိုလည်းကုံတင်၌ချက်တတ်၏သူလှုပ်သောအထည်အလစ်သည်ခန့်ခန့်၍လှသောဆင်းနှင့်ပြည့်စုံသည်ဖြင့်သူသည်နောက်ကာလ၌ဝမ်းမြောက်လိမ့်မည်ဘိညာစကားကိုပြောတတ်၍ဘိညာတရားအဖြစ်နှုတ်မြတ်တတ်၏အိမ်သူအိမ်သားပြုမှုသမျှတို့ကိုကြည်ရှုတတ်၏ပြည့်ချင်းစာကိုမစားတတ်သူ၏သားသမီးတို့သည်ထ၍အမိကိုကောင်းချီးပေးတတ်ကြ၏သူ၏ခင်ပွန်းကလည်းလူမျိုးသမီးအများတို့သည်ကောင်းမွန်စွာပြုကြပြီတို့ရသည်တင်းသည်ထိုးသူအပေါင်းတို့ထက်လွန်ကဲပြီဟုသူကိုချီးမွမ်းတတ်၏ယဉ်ကျေးသောရသည်လှည့်စားခြင်းနှင့်ရှင်တတ်၏လာသောစင်သည်လည်းအချီးနှီးဖြစ်တတ်၏ထာဝရဘုရားကိုကြောက်ရွံ့သောမိမမူကားချီးမွမ်းခြင်းကိုခံရလိမ့်မည်ထိုးသူသောမိမကြင့်ရအကျိုးကိုပေးလောသူပြုသောအမှုသည်မြို့တကားတို့၌သူ့အတီကိုထင်ရှားစေသည်ရှာလမုန်မင်းကြီးစီးရေးထားသောတုတ်တန်ကြံပြီရှင်လူကခရစ်ဝင်ကျမ်းခန်းကြီးကအပိုင်ငယ်သင်းမ16တယံရောအခါကင်းနေတရက်အိုင်နာမှာရက်တော်မူ၍လူများတို့သည်ဘုရားသခင်၏နှုတ်ကပတ်တရားတော်ကိုနားထောင်ခြင်းကကိုတော်အနည်းသို့တိုးဝင်ကြစဉ်တွင်ကမ်းနားမှာစိုက်သောလှေနှစင်းကိုမြင်တော်မူ၏တငါတို့သည်လှေထဲကထွက်၍ပိုက်ကွန်းတို့ကိုဆေးလျှော်လက်နေကြ၏ထိုလေတို့သည်ရှိမုံဤလှေထဲသို့ဝင်တော်မူပြီးလေလေကိုကမ်းနားမှအနှဲငယ်ဖွင့်ခွာစီခြင်းကရှိမုံကိုအခွင့်တောင်းတော်မူ၏ထိုလေပေါ်မှာထိုင်လက်လူများတို့ကိုဆုံးမဩဝါဒပေးတော်မူ၏စကားတော်ပြတ်တော်ခါရေနဲ့ရာအရက်တို့ရှုံလို့ပိုက်ကွန်ကိုချ၍ငါးကိုအုပ်ဆန်းလို့ဟုရှိမုံအားမိန်တော်မူ၏ရှိမုံကလည်းသခင်အကျွန်ုပ်တို့သည်တညလုံးကြိုးစားတော်လေတကောင်ကိုမျှမရပါတို့ရသည်အမိန်တော်ရှိလေပိုက်ကွန်ကိုချပါမည်ဟုလျှောက်လေ၏ထို့သို့ချကြပြီးလျှင်အလွန်များစွာသောငါးတို့ကိုအုံမိသဖြင့်ပိုက်ကွန်သည်ဆုပ်ပြတ်စရှိ၏အခြားသောလေသစင်းသာရှိသောအဘောဖို့တို့သည်လာ၍ကူညီစေခြင်းကသူတို့ကိုအမတ်ပေးသဖြင့်သူတို့သည်လာ၍လှေနှစင်းနှစ်လိုမတက်ငါးနှင့်ပြည့်စေကြ၏ရှမုန်ပေတရုသည်မြင်လျှင်ယေရှု၏ပစစ်တော်ကိုဦးတိုက်၍သခင်အကျွန်ုပ်သည်အပြစ်များသောသူဖြစ်ပါ၏အကျွန်ုပ်စီမှကြွတော်မူပါဟုလျှောက်လေ၏အဘယ်ကြောင့်ဤသို့လျှောက်သည်ဟုမူကားအုံမိသောငါးများကိုထောက်သည်ဖြင့်ရှမုန်နှင့်သူ၏အပေါင်းအဖော်စေဘေသဲ၏သားယာကုပ်နှင့်ယောဟန်မှဆ၍ရှမုန်နှင့်ပါသမျှသောသူတို့သည်မိန်မောတွေ့ဝေခြင်းရှိကြ၏ယေရှုကလည်းကြောက်ရွံ့ခြင်းမရှိနှင့်သင်သည်ယခုမှဆ၍လူတို့ကိုဖမ်းမိတော်သူဖြစ်လိမ့်မည်ဟုမိန်တော်မူ၏။ကန္နာမှာလှေကိုစိုက်ပြေးလေထိုသူတို့သည်ရှိသမျှတို့ကိုစွန့်ပြေး၍နောက်တော်သူလိုက်ကြ၏။ကိုရောသည်မြို့သူမြို့၌ရှိတော်မူစေဒီကိုယ်လုံးနူနာဆွဲတော်သူတယောက်တည်းကိုရောကိုမြင်လျင်ပြန့်ဝဲ၍သခင်အလိုတော်ရှိလျင်အကျွန်ုပ်ကိုတန်ရှင်းစေနိုင်တော်မူသည်ဟုတောင်းပါလေ၏။ယေရှုကလည်းငါအလိုရှိတန်ရှင်းခြင်းသို့ရောက်စေဟုမိန်တော်မူလေ။လက်တော်ကိုဆက်၍ထိုသူကိုတူတော်မူ၏။သူကနာချင်းတွင်နူနာပြောက်လေ၏ယေရှုကလည်းဤအကြောင်းကိုအဘယ်သူအားများမပြောနှင့်ယေဘုရဟိထံသို့သွား၍ကိုယ်ကိုပြတော့သူတပားနှင့်တက်သေးဖြစ်စီခြင်းကတန်ရှင်းခြင်းသို့ရောက်သည့်အတွက်မောရှိစီရင်မှထားသောပူဇော်တကားကိုဆက်လော်မမိန်တော်မူ၏သို့တော်လည်းတည်င်းတော်သည်တာ၍ကြော်သောသဖြင့်များစွာသောလူအပေါင်းတို့သည်တရားနာလိုသောဟာ၎င်းအနာငိမ့်စီခြင်းကြီးစွာကိုခံလိုသောဟာ၎င်းစုဝေးလေရှိကြ၏ကိုယ်တော်သည်တော်ရသူကြွ၍ဆုတောင်းလေရှိတော်မူ၏